လုံးပဲမင်္ဂလာပါဗျာ Magic Exam နေကြိုဆိုလိုက်ပါတယ်ကျွန်တော်အောင်သူပါကျွန်တော်ဒီနေ့ပြောပြချင်တဲ့သင်ခန်းစာကတကယ်လို့ကျွန်တော်တို့က chat တွေကိုအခုလို database ကိုအခြေခံပြီးရေးဆွဲကြတယ်ပေါ့အဲ့ဒီလိုမျိုးရေးဆွဲတဲ့အခါမှာဒီ database တွေကိုတခြားသူတွေကိုမပြချင်ဘူးကျွန်တော်ဒီနေရာမှာရေးဆွဲထားတဲ့ chat ပုံစံကြီးကိုပဲပြချင်တယ်ဒါကိုလုံးဆောင်စေဖို့အတွက်ကျွန်တော်တို့ကနီလန်းတစ်ခုရှိတယ်ပေါ့တော်တော်များများအသုံးများတဲ့နီလန်းလေးတစ်ခုကျွန်တော်ပြောပြမယ်ဒီနီလန်းလေးကနော်အခုလိုမျိုးကျွန်တော်ထည့်ထားလိုက်ပြီး right click နှိပ်တယ်နှိပ်ပြီးသွားတဲ့အခါမှာကျွန်တော်ဒီ column ကို hide လုပ်လိုက်မယ်ပေါ့နော်အဲ့လို hide လုပ်လိုက်တာနဲ့တပြိုင်နက်ဒီမှာကြည့်ဒီအောက်က chat ဆိုရင်ဒါပျောက်သွားတယ် column ကဒီ chat ကမပျောက်ဘူးသူ့ကို unhide ပြန်လုပ်လိုက်မယ်နော် unhide ပြန်လုပ်လိုက်မယ် unhide ပြန်လုပ်လိုက်ရင်ဒီမှာကသူကပေါ်လာတယ်နော်အဲ့တော့ဒီပြဿနာရှိတယ်ဗျနော်တကယ်လို့ကျွန်တော်တို့ကဒီ column တွေကို hide လုပ်လိုက်တယ်ဒါမှမဟုတ် group ဖွဲ့ပြီးတော့ grouping feature ကိုသုံးပြီးတော့လုပ်လိုက်တယ်ဆိုရင်ဒီ column တွေကိုကိုစားပြုတဲ့ series တွေကပျောက်သွားမှာဖြစ်တယ်ဒီတိုင်တွေကအဲ့လိုမပျောက်အောင်ဘယ်လိုလုပ်ရမလဲဆိုတာကိုကျွန်တော်ဒီသင်ခန်းစာမှာရှင်းပြပေးပါမယ်အဲ့တော့ဒီသင်ခန်းစာလေးမစတင်ခင်မှာကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe လုပ်ထားပေးကြပါအောင်ကျွန်တော်ပြောတာလေးကိုကြိုက်နှစ်သက်တယ်ဆိုရင်လည်း like share လေးလုပ်ပြီးတော့မျှဝေသွားနိုင်ပါတယ်အောက်မီဒါဆိုရင်ကျွန်တော်အရင်ဆုံး chat တစ်ခုစဆွဲမယ်ကျွန်တော်ရဲ့ sales letter ကို database ထဲကိုထည့်ထားလိုက်မယ် keyboard ကနေ Alt နဲ့ F1 key နဲ့နှိပ်မယ်ဒါဆိုရင် chat တစ်ခုကြာလာပါပြီအဲ့တော့အဲ့ဒီရဲ့ကြာလာတဲ့ chat မှာကျွန်တော်တို့ကနော်ဒီနေရာမှာ column တစ်ခုလုံးကိုဆက်လက်မှတ်လိုက်မယ်မှတ်ပြီးသွားရင် right click နှိပ်မယ်နှိပ်ပြီးသွားရင် hide ကိုရွေးမယ် hide ကိုရွေးလိုက်တဲ့အခါမှာဒီဘော series တွေပျောက်သွားပြီဒီလိုပျောက်မသွားအောင်ကျွန်တော်တို့ကဒီ data တွေကိုအမြဲတမ်းအခုလိုမျိုး unhide လုပ်ပေးထားမှာဖြစ်တယ်အဲ့တော့ဒီ series တွေပျောက်မသွားစေချင်ဘူးဆိုရင် data တွေကို hide လုပ်လိုက်လို့ပေါ့နော်ဒီဘောကတိုင်တွေပျောက်မသွားစေချင်ဘူးဆိုရင် right click နှိပ်ပါနှိပ်ပြီးသွားတဲ့အခါမှာကျွန်တော်တို့နော်select data ဆိုတဲ့ခလုတ်ကလေးပါဝင်ပါတယ်ဒီ select data ဆိုတဲ့ခလုတ်ကလေးကို click ပေးလိုက်ပါပေးလိုက်တဲ့အခါမှာ data source dialog box ကြာလာပါလိမ့်မယ်အဲ့ဒီထဲမှာ hidden and empty cells ဆိုတဲ့ခလုတ်ကလေးတစ်ခုပါတယ်ဒီခလုတ်ကလေးကိုကျွန်တော်နှိပ်ပေးရမှာပါနှိပ်လိုက်တဲ့တပြိုင်နက်နောက်ထပ် box တစ်ခုကြာလာတယ်အဲ့တော့ဒီ box ထဲမှာရေးထားတာဒီနော် show data in hidden rows and columns row တွေ column တွေကိုဖြောက်လိုက်တဲ့အခါမှာနော် data တွေအချက်လက်တွေကိုဖော်ပြပေးပါဆိုတဲ့ chat box ကကျွန်တော်တို့ဒီမှာအမှန်ကြည့်ပြုတ်နေပါတယ်အဲ့တော့ဒီ chat box ကိုကျွန်တော်တို့အမှန်ကြည့်ပေးရမှာဖြစ်တယ်ပေးပြီးသွားလို့ရှိရင် okay နှိပ်ပါ okay နှိပ်လိုက်တဲ့အခါမှာနော်နောက်ထပ် okay ထပ်နှိပ်လိုက်ပါအဲ့ဒီလိုနှိပ်လိုက်တဲ့အခါမှာအခုကျွန်တော်ဒီ column ကအချက်လက်တွေကိုကျွန်တော် hide လုပ်လိုက်မယ်နော်အခု hide လုပ်လိုက်လဲပျောက်မသွားတော့ပါဘူးအဲ့တော့ဒီနီးလန်းနဲ့ကျွန်တော်တို့ data တွေကိုမလိုအပ်တဲ့ data တွေကို hide လုပ်ပြီးတော့ chat ကိုလည်းသူ့ငကိုပုံစံအတိုင်းဖြစ်အောင်ပြင်ဆင်ရေးဆွဲနိုင်ပါတယ်ကျွန်တော်ပြောပြချင်တဲ့သင်ခန်းစာလေးရောက်ဒီလောက်ပါပဲအားလုံးပဲကျွန်တော်ရဲ့ video file တွေကိုအချိန်ကုန်ခံပြီးတော့ကြည့်ရှုပေးတာကျေးဇူးတင်ပါတယ်ဗျာ